Anonymous ko phame kai sa ne patat pi sit tae ye tadin pyan cha yi khong khai pha kin ji phit de bo chu so min thon phit shin la bi. Praitat ji ro ye akhu lai maw ma su ko ni de tadin ka ro han nyai u pho kaung lou lai lo pi du a chit daw so ro tit le anonymous a phan khan ha ro me tadin ma han nyai u ye telegram channel ka ni nai ngan daw a ji ka de yak ko na me tat pi se so tha de anonymous u so ga anonymous ko phan si bo a twet taung so la de Sari Pianan Lagaya Vegia Pare, Hanyu Surakaro, Yamanangan Siana, Taimu Pisina Paima, Siana Shin Rego, Sanjana Durego, Pansi Po, a dread loans of Bini Ledu Pippi, a Kuleshi Masuene. The chain no Aumian Nide, Anonymous Go, Pansi Po Yan Dread, Do Yet Telegram Chane Gandhi, loans of Lagaya Vegia Pare, Dikaisa, Pippi Mabe. Day it is of Yamwe, Tainto Upitare, Day Yu Wiji, Day Yu Mimu Ane, Sura Chosukin Luga. တက်ဆိုင်ရာရဲစခန်းမှာအနော်နီမတ်စ်အတွက်သွားရောက်တောင်းပန်ခဲ့ကြပါတယ်။ပြန်ပွဲဝင်အနော်နီမတ်စ်လေးကအဲ့ဒီထစ်ထော့ဆော့တုံးကစက်ချောင်းနှစ်သားရှိသေးလို့ဘာမှနားမလဲသေးလို့ခွင့်လွှတ်ပေးကြပါလို့စစ်တပ်ဘက်ကတောင်းဆိုလာခဲ့ကြပါတယ်။အခုတခါတော့ဗိုလ်ချုပ်စောမင်းထွန်းကအနော်နီမတ်စ်ကိုဖမ်းမလားဆိုတာဖြေရှင်းချက်ပေးလာခဲ့ပြီ။စောမင်းထွန်းကအနော်နီမတ်စ်နဲ့ပတ်သက်ပြီးသူ့ကိ
ဒီကစားနဲ့ပတ်သက်ပြီးအနော်နီမတ်ကလည်းဖြစ်ရှင်းလာပါတယ်။အနော်နီမတ်ကတာကဘသူ့ကိုမှမစော်ကားထားပါဘူး။ရှီကဲရင်လည်းတာတောင်းမှန်ပါတယ်။တာအရင်ကကိုင်နဲ့ဖုန်းကအလူခံရလို့ပြောသွားတာကြပါပြီခင်ဗျာ။အခုချိန်မှာအဲ့ဒီပြောသွားတဲ့ဖုန်းတွေကတာငငယ်တော့ငါရိုက်ထားတဲ့ထစ်တော်တဘုတ်ပြီးတဘုတ်တင်နေကြပါတယ်ဗျာ။တာငငယ်တော့ငါရိုက်ထားတဲ့ထစ်တော်အဟောင်းတွေကြောင့်တာကိုချစ်ခင်အားပ